တော်သလင်းလာကြည့်ကျော်ရှိရဲ့ညနေ 3:15 မိနစ်ချိန်မှာဘုန်းကြီးတို့တရားဝေစသည်နေဥပုံနေ့စင်ကြဲတဲ့ကိုပါဥပုံသီလကိုအခြေခံပြီးတော့ဒါနသီလဘာဝနာကုသိုလ်တရားတွေပွားကြတယ်တဲ့ကိုပါသီလဆိုတာသိက္ခာပုတ်၈ပါးဆောက်တည်ပြီးတော့မေတ္တာဘာဝနာပွားနေအဲ့ဒါကိုပါသီလအဆုံးဖြစ်တဲ့မေတ္တာသဟဂတိနစေတသသဗ္ဗဝန္တံလောကံပရိဒဝဝိရာမိဆိုတာဒါသီလသိက္ခာပုတ်မဟုတ်ဘူးမေတ္တာသဟဂတိနစေတသမေတ္တာနဲ့ရှင်သောစိတ်ဖြင့်သဗ္ဗဝန္တံသဗ္ဗဝန္တံဘုရားသဗ္ဗဝန္တံအဲ့ဒီပါပါဠိတရာနီးရာဆိုလို့ရှိရင်သဗ္ဗပုတ်အာဝန္တုပစ္စည်းအာအာဝန္တုသဗ္ဗနဲ့အာဝန္တုနဲ့ပေါင်းတော့သဗ္ဗဝန္တုအဲ့ဒါတရာနီးရာကျတော့သဗ္ဗဝန္တံဖြစ်သွားတယ်ကံလုံးလိုက်တော့သဗ္ဗဝန္တံအလုံးစုံသောတ attva ရှိသောလောကံလောကကိုပရိဒဝပြန့်နှံ့စေ၍ဝိဟရာမိနေပါအာတ attva များပေါ်မေတ္တာဖြန့်နေပါမယ်အလုံးတ attva တွေကျမ်းမာကြပါစေချမ်းသာကြပါစေကိုယ်ဆင်းရဲကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေစသဆင်ပြေကြပါစေအဲ့လိုတ attva တွေပေါ်မှာမေတ္တာဖြန့်နေပါမယ်ဆိုတာမေတ္တာပွားနေပါမယ်အဲ့တော့အဲ့ဒါကသီလသိက္ခာပုံမဟုတ်ဘူးဘာဝနာပေါ့မဟုတ်လားမေတ္တာပွားတယ်ဆိုတော့ဘာဝနာမဟုတ်လားဘာဝနာပဲဒါကြောင့်ကိုယ်ပိုင်သီလဆိုတာသိက္ခာပုံ၉ခုလုံး၉ခုလုံးသီလသိက္ခာပုံမဟုတ်ဘူး၈ပါးသိက္ခာပုံဆောက်တည်ပြီးတော့မေတ္တာဘာဝနာပွားနေတာကိုကိုယ်ပါသီလလို့ခေါ်တာ။ဘာမေတ္တာကတော့ဘာဝနာပဲသို့တော်လည်းပဲသီလသိက္ခာပုဒ်က၈ခုဖြစ်နေတော့သီလကအားကောင်းနေတဲ့အတွက်ဘာဝနာလို့မပြောတော့ဘဲနဲ့နောက်ဆုံးဘာဝနာပွားတဲ့ကိုယ်ကမြောက်ကိုပါသီလတဲ့ရောထည့်ပြီးတော့ကိုယ်ပါသီလလို့ခေါ်လိုက်တာ။ဒီတော့ကိုယ်ပါသီလဆောက်တည်တဲ့ပုဂ္ဂိုလ်များသီလသိက္ခာပမာတိသိက္ခာသိက္ခာနှစ်ပါးကျင့်နေတာမဟုတ်ပေဘူးလားသီလသိက္ခာဘုရားစောင့်ထိုင်တော့သီလသိက္ခာကျင့်တာမေတ္တာဘာဝနာပွားတော့သမာတိသိက္ခာကျင့်တယ်အဲ့ဒါနဲ့မနေဘဲနဲ့ဝိပဿနာပါအာထုတ်တော့ပညာသိက္ခာပါဖြစ်ရောသုံးသိက္ခာသီလသိက္ခာသမာဓိသိက္ခာပညာသိက္ခာသုံးသိက္ခာဆိုတာအဲ့ဒါပြောတာဘာပါတော့သီလသိက္ခာဆိုတာဘာလဲသီလသိက္ခာဘုရားကျင့်တာဟုတ်ကဲ့လားသမာဓိသိက္ခာဆိုတာစိတ်တည်ငြိမ်မှုတမာရိယအောင်ကျင့်တာဟုတ်တယ်မလားပညာသိက္ခာဆိုတာဘာလဲဝိပဿနာပညာမဲ့ဖို့ပညာရိယအောင်ကျင့်တာဟုတ်ကဲ့လားဝိပဿနာပညာမဲ့ဖို့ပညာရိယအောင်ကျင့်တာမြတ်စွာဘုရားဟောညွန်ပြ၍ဆုံးမတိုင်းတာပြီးတော့ပါတယ်တော့သိက္ခာသုံးပါးကိုကောင်းစွာလဲကျင့်နေတဲ့ဖြောင်းစွာလဲကျင့်နေတဲ့ကောင်းစွာကျင့်နေဆိုတာသုတ်ပฏิပန္နဖ
ဖြောင်းစွာခြင်းနဲ့ဆိုတာဥဇုပတိပန္နာဖြည့်ခြင်းမှန်စွာဆိုတာနောက်ကကျင့်ရတဲ့ညာယပတိပန္နာတာမိစိတ်ပတိပန္နာစသည်ပေါ့အဲဒါလိုကျင့်နေတဲ့အရိယသံဃာနဲ့သမုဒိသံဃာတွေကိုဘာလို့ပါလဲရှိခိုးပါတယ်ဒီလိုမဟုတ်လားဒီတော့ဒီကနေ့သီလသိက္ခာသီလအကျင့်လဲကျင့်တယ်တမာရီသိက္ခာတမာရီအကျင့်လဲကျင့်တယ်ပညာသိက္ခာပညာအကျင့်လဲကျင့်တယ်ကျင့်တာဘာကျိုးရဘာဖြစ်လို့ချမ်းသာရတာလဲကျင့်တော့နေသမအောင်ချမ်းသာရတယ်ဆိုတော့ဆင်းရဲနေလို့လားမဲကိလေသာတွေရှိနေတော့သိကြလားချမ်းသာတာဘယ်ခါကျမှချမ်းသာမှာတော့ကိလေသာငြိမ်းမှကိလေသာမရှိမှချမ်းသာတယ်အဲ့တော့ချမ်းသာဖို့အားထုတ်တယ်ဆိုတာကိလေသာငြိမ်းဖို့အားထုတ်တာမဟုတ်လားကိလေသာဆိုတာဘာအဓိပ္ပာယ်ရှိတော့ဘာကိုပူလောင်စေတတ်တယ်လက်ပူလောင်တာလားခြေကိုလောင်တာလားစိတ်ကိုပူလောင်တာကိုရောမပူလောင်ဘူးပေါ့ဟမ အဲ့လိုပူလောင်စေတတ်တာကိလေသာခေါ်တယ်လို့ဘုသူကပြောတော့ကိုရီးပါဗျာဘုသူကပြောစရာမလိုဘူးဟုတ်လားဘုသူကပြောစရာမလိုဘူးကိုတွေးနေတာပဲလောဘဖြစ်လဲပူနေတာပဲဒေါသဖြစ်လဲပူနေတာပဲမာနဖြစ်လဲပူနေတာပဲမနာလိုစိတ်အိတ်တာဖြစ်လဲပူးနေတာပဲနှမျောတွန့်တို့စိတ်မစ္စရိယဖြစ်လဲပူးနေတာပဲအေးတယ်ကိုမရှိတော့ဘယ်သူနှိမ့်ဆက်လို့တော့ဟိုဟာကြားဘူးလားဟမ်မကြားဘူးပဲကိုနော်ဩဘေလူသာငမိုက်တာသင်္ဃာအဝိဇ္ဇာပိတ်ဖုံးကာယေငါဗျာအာယုံဒုက္ခဘုံကိုအကုန်မမြင်အကောင်းထင်ငါခင်မင်းတတ်မဲ့တွေကဖက်လျက်အောက်တဲ့တန်သာစုံဆန်းငါဖြင့်တဏှာလက်သည်ထင်နိုင်ချေ၍ဧရမရှိဆင်းရဲပြီသည်ဝိဣသာကောင်လုံးလုံးသည်တဏှာဆိုတာလောဘမဟုတ်လားအဲ့လောဘရဲ့အချမ်းရံကိလေသာတွေကအများကြီးပဲမဟုတ်လားအဲ့ဒီအချမ်းရံကိလေသာတွေကြောင့်ဒီလောဘကအာကောင်တော့အနှိမ့်ဆက်ခံရတော့ဧရလို့ကိုမရှိတော့ဘူးဟုတ်ကဲ့လားကိုင်းဆိုသမာဟိုပဲလူသာThank you.
ီပြိဿမင်းရတဲ့ဆောင်းဘုံများရှိသေးလားဟမ်မရှိတော့တော်တာပဲတော်တော့ကတော်တာပဲဆောင်းဘုံစာအုပ်ထဲပါတော့ရတယ်ဟုတ်လားစာအုပ်ထဲပါတော့ရတယ်ဒီနာတဏှာလက်သည်ထင်နိုင်ချေ၍အေးတယ်မရှိဆင်းရဲဖြစ်သည်ဝိဣသာကောင်လုံးလုံးတည်းဘယ်တော့မှမအေးပဲနဲ့အမြဲတစေပူပန်ဆင်းရဲနေတာကအကျိုးတရားသူရဲ့အကြောင်းတရားကဘယ်သူလဲတဏှာဟုတ်တယ်မဟုတ်လားတဏှာဆိုတာလိုချင်တယ်တမက်တယ်နှိသက်တယ်ချစ်ခင်တယ်တွေ့တာတယ်ညီးတယ်ဟုတ်တယ်မလားအဲ့ဒါအလုံးတဏှာကြီးပဲအဲ့တော့လိုချင်ရင်လည်းဆင်းရဲတယ်နှိသက်ရင်လည်းချင်းရဲတယ်တမက်ရင်လည်းဆင်းရဲတယ်ချစ်ခင်ရင်လည်းဆင်းရဲတယ်သဘောကျရင်လည်းဆင်းရဲတယ်ဟုတ်တယ်မလားမြတ်စွာဘုရားကဆင်းရဲရဲ့အကြောင်းကိုသမုဒယသစ္စာလို့မိန့်တယ်။ဆင်းရဲကိုဒုက္ခသစ္စာလို့မိန့်တယ်။ဒုက္ခဆင်းရဲသစ္စာအမှန်ဒုက္ခသစ္စာဆင်းရဲအမှန်တရား။သမုဒယဆင်းရဲဖြစ်ခြင်းရဲ့အကြောင်းသစ္စာအမှန်တရား။သမုဒယသစ္စာဆင်းရဲဖြစ်ခြင်းရဲ့အကြောင်းအမှန်တရား။အဲ့ဒါဆင်းရဲဟာဘာကြောင့်ဖြစ်တယ်တဏှာကြောင့်ဖြစ်တယ်လိုချင်တမ်းမဲ့နှစ်သက်တွယ်တာချစ်ခင်တာဆိုတဲ့တဏှာကြောင့်ဆင်းရဲဖြစ်တယ်အဲ့တော့တဏှာကသမုဒယသစ္စာဆင်းရဲဖြစ်ခြင်းရဲ့အကြောင်းဆင်းရဲမှန်သမျှကဒုက္ခသစ္စာဆင်းရဲအမှန်ဆင်းရဲမှန်သမျှဆိုတာအကျဉ်းချုပ်လိုက်ရင်ဘယ်နှခုရ။ဩကိုဆင်းရဲစိတ်ဆင်းရဲပေါ့မဟုတ်လား။ကိုဆင်းရဲစိတ်ဆင်းရဲတဲ့ပူရာရှိသေးလား။မရှိပါဘူး။ကိုဆင်းရဲစိတ်ဆင်းရဲဟိုလိုပြောလို့ပေါ့မရဘူးလား။ရုပ်ဆင်းရဲနာမ်ဆင်းရဲဟုတ်ကဲ့လား။အဲ့တော့ရုပ်ဆင်းရဲနာမ်ဆင်းရဲကိုဆင်းရဲစိတ်ဆင်းရဲကဒုက္ခသစ္စာဆင်းရဲအမှန်သူကိုဖြစ်ပေါ်စေတဲ့အကြောင်းတရားတဏှာသမှုတဏှာကသမှုရိယသစ္စာဆင်းရဲဖြစ်ခြင်းရဲ့အကြောင်းအမှန်ဟုတ်ကဲ့လားဒီတော့အခုဒီဆောင်ဘုတ်ထဲမှာသစ္စာပဲနှစ်ပါးပါပထမပိုက်ထဲမှာလေ။ ဩဘယ်လူသားငမိုက်တာ။သင်္ဃာအဝိဇ္ဇာပိတ်ဖုံးကာယေ။ငါဗျာအာယုန်ဒုက္ခဘုံကိုအကုန်မမြင်အကောင်းထင်ငါခင်မင်းတတ်မဲ့တွေကဖက်လျက်အောက်ထက်တန်သာစုံဆံငါဖြင့်တဏှာလက်သည်ထင်နိုင်ချေ၍အေးရမရှိဆင်းရဲဖြစ်သည်ဟုဤသာကောင်လုံးလုံးသည်ဘယ်နှပါလဲဘာနဲ့ပါသမုဒယသစ္စာနဲ့ဒုက္ခသစ္စာဟုတ်ကဲ့လားဒီတော့တွေ့တာတတ်မဲ့နှစ်သက်ချစ်ခင်နေတဲ့အတွေ့ဆင်းရဲတယ်မတွေ့တာဘူးဆိုရင်မဆင်းရဲတော့ဘူးမနှစ်သက်ဘူးဆိုရင်မဆင်းရဲတော့ဘူးမတတ်မဲ့ဘူးဆိုလို့ရှိရင်မဆင်းရဲတော့ဘူးမညှိတွေ့ဘူးဆိုရင်လည်းမဆင်းရဲတော့ဘူးဒါဖြင့်အဲ့ဒီတွေ့တာတတ်မဲ့နှစ်သက်ချစ်ခင်နေတာကဘာကြောင့်လို့ဩတွေ့တာတတ်မဲ့နှစ်သက်ချစ်ခင်တာဒီပင်လင်တဏှာမဟုတ်လားအဲ့ဒီတွေ့တာတတ်မဲ့နှစ်သက်ချစ်ခင်မှုဆိုတဲ့တဏှာဘာကြောင့်ဖြစ်တုံးပါဘာကြောင့်အဝိဇ္ဇာဆိုတာဘာတော့
ဘာကိုမသိတာတော့အမှန်တဘာဝကိုမသိတာဟုတ်ကဲ့လားအမှန်တဘာဝကိုမသိတဲ့အတွက်ကောင်းနေထင်ပြီးတော့လိုချင်တယ်ကောင်းနေထင်ပြီးတတ်မဲ့တယ်ကောင်းနေထင်ပြီးနှစ်သက်တယ်သာယာတယ်ဟုတ်တယ်မဟုတ်လားကလေးပေါင်းစပ်လေးဆိုကြပါစို့တစ်နှစ်ခွဲသားလေးအဖွားကဖျားရှိခိုးမလို့ဖျောင်းနိုင်လေထွန်းဖျောင်းနိုင်လေထွန်းပြီးတော့ရေချမ်းလဲကအုံမပဲဆိုပြီးတော့ဖန်ခွက်ဆေးရေထက်ပန်းလဲကအုံမပဲဆိုပြီးတော့ပန်းလေးပြင်းအဲ့ဒီတုန်းကလေးလေးကဖျောင်းနိုင်လေနဲ့သွားမိအောင်လေးကဝါဝါလေးလှုပ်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 နဲ့တွေ့တော့မဖြစ်တော့သဘောမကြဘူးလားအဲသဘောကြတယ်အဲ့ဒါနဲ့ကြိုင်လိုက်ရောမဟုတ်ဘူးလားကြိုင်လိုက်တော့အဲဘူးသွားတော့ကလေးရထရီးတယ်ငိုးတယ်ဒါဖြင့်ငိုးတာထောက်တော့တာချမ်းသာလို့ပေါ့အဲ့ဒီပူခြင်းဆင်းရဲငိုခြင်းဆင်းရဲဘာကြောင့်ဖြစ်တယ်လဲမိတောက်ပေါ်မှာသဘောကျတဲ့လောဘတဏှာကြောင့်ဖြစ်တာမဟုတ်လားအဲ့ဒီမိသောကိုဘာကြောင့်သူကသဘောကျရတာတို့မသိလို့ဟုတ်တယ်မဟုတ်လားအဲ့တော့ตายာနှစ်သက်တတ်မဲ့တယ်ဆိုတော့သဘောတရားရဲ့အကြောင်းကမသိဘူးအမှန်တဘာဝမသိဘူးဟုတ်တယ်မဟုတ်လားဒါကြောင့်ဘုရားလူသားငမိုက်တာသင်္ဃာအဝိဇ္ဇာပိတ်ဖုံးကာ၍ငါပြာအာယုန်ဒုက္ခပုံကိုအကုန်မမြင်အာယုန်ကာမဂုဏ်အာယုန်၅ပါးရဲ့ဆင်းရဲဆိုတဲ့သဘာဝကိုအကုန်မမြင်ဘူးတဲ့အဲ့ဒီအကုန်မမြင်တာဟာအဝိဇ္ဇာဖြစ်လားနည်းနည်းပါးပါးတော့မမြင်ဘူးလားနည်းနည်းပါးပါးတော့မြင်တာပဲစစ်စစ်ထိလာပြီဆိုလို့ရှိရင်တော့ဒုက္ခလို့သိလာတယ်မဟုတ်ဘူးလားမထိသေးဘူးဆိုလို့ရှိရင်ဒုက္ခဒုက္ခမှမသိဘူးအဲ့ဒီမသိတာအဝိဇ္ဇာအဲ့ဒါပြောတာအကုန်မမြင်ဘူးဟုတ်ကဲ့လားအကုန်မမြင်ဆင်းရဲလို့သေသေးချာချာမသိတဲ့အတွက်ချမ်းသာလို့တစ်ဖက်ကထင်သလောက်မထင်ဘူးလားအဲ့ဒါအကောင်းထင်တာပေါ့ချမ်းသာလို့ထင်တော့ချမ်းသာလို့ထင်တဲ့အရာကိုตาရတတ်မဲ့တယ်ဟုတ်ကဲ့လားချဲဒီလေးများသိနေရလောက်ပေါ့ရင်ဘယ်လောက်ကောင်းမလဲဟုတ်လားအဲ့ဒါကောင်းနေထင်းပြီးတော့သိနေရဘောตายာတတ်မဲ့တာမဟုတ်လားအဲပေါက်လာပြီဆိုတဲ့အခါကျတော့ပယ်ထားရမလို့ထားရမယ့်နေရာလဲရှားရတယ်ကဲငါဘာလို့ကောင်းမလဲဒါနဲ့ဟောအဲ့ဒါနဲ့ညအိပ်ပျော်သေးလားအဟေးအဆင်းရလားချမ်းသာလားဘာကြောင့်ဆင်းရဲဟုတ်ကဲ့လားအဲ့ဒီသိနေရာကိုဆင်းရဲလို့မသိတော့ချမ်းသာတဲ့အကောင်းလို့သူမထင်ဘူးလားထင်တဲ့အတွက်ပဲခင်မင်တတ်မဲ့တာမဟုတ်လားအဲ့ဒီတတ်မဲ့တဲ့အတွက်ဆင်းရဲရတာမဟုတ်လားအဲ့ဒါညလည်းအိတ်မပြောဘူးဒါပေမဲ့တကောင်လောက်ကြာတော့ပိုင်ချင်းကလာပြီးသနတ်ပြတောင်းတော့ဟုတ်ကဲ့လားအဲရတော့ကိုကလည်းပဲလက်မလွတ်နိုင်တော့ကမပေးဘူးမပေးတော့တခါသဏ္ဍတင်နဲ့ဆောင်းနေပြန်ရောအဲ့ဒီဆင်းရဲတွေဘာကြောင့်ဖြစ်ဒုက္ခကိုဒုက္ခမှမသိပဲနဲ့ဒုက္ခလို့ထင်တဲ့အတွက်သာယာတတ်မဲ့မိလို့ဒီလိုမဟုတ်လားဒုက္ခလို့အမှန်တိုင်းမသိတာက
อาวิสาโหยวดยวมามีกันนามาเจ้าเนี่ยยังไม่ชื่อเลยเจ้าเนี่ยยังชื่อတော့အဲ့ဒီเจ้าเนี่ยမလားမကားမှာလည်းပဲလူသွားလမ်းရှိတယ်အဲ့ဒီလူသွားလမ်းဘေးမှာကသစ်ပင်ကြီးတွင်ရှိတယ်အဲ့သစ်ပင်ကြီးပေါ်မှာမြောက်ကြီးတကောင်အမြဲတမ်းနေတယ်เจ้าသွားသွားပြီးတော့သူကတောင်းစားတယ်เจ้าကငပြောသေးပေးလိုက်ဟိုကပေးလိုက်ဆွန်ပေးလိုက်မုံပေးလိုက်နဲ့အသစ်ပင်ကအရေးကောင်းတော့နှွေခါနေကပူပူခီးသွားတွေကသစ်ပင်ရဲ့ဝင်ထိုင်ပြီးတော့အဝတ်နဲ့လူရက်ခတ်ပြီးအမလေးဆင်းလိုက်တာဆင်းရလိုက်တာပူလိုက်တာဆင်းရလိုက်တာအတယောက်လာလဲဆင်းရလိုက်တာပူလိုက်တာဆင်းရလိုက်တာပူလိုက်တာမြောက်ကြီးကအဲ့ဒါကြားတယ်ကြားတော့လူတွေကဆင်းရဲတယ်ဆင်းရဲတယ်နဲ့ပြောဆင်းရဲတယ်ဆိုတော့ဘလို့ဟာပါလိမ့်မလို့ဘလို့အကောင်လည်းမသိဘူးသိရင်လည်းသိတော့ဘုန်းကြီးနဲ့လည်းရင်းနေတော့ gain ငါတော့ဘုန်းကြီးမေးမှာပဲဆိုပြီးတော့နောက်တစ်ခါအစာတောင်းသွားတော့ဘုန်းကြီးကိုလျှောက်တယ်တပည့်တော်သစ်ပင်အောင်လာလာထိုင်တဲ့လူတွေကဆင်းရဲလိုက်တာပူလိုက်တာနဲ့အမြဲတမ်းပြောရတယ်ခင်ဗျာအဲ့ဒီဆင်းရဲဆိုတာဘလို့ဟာပါလဲခင်ဗျာဘုန်းကြီးကစဉ်းစားတယ်ဒီမြောက်ဆင်းရဲကိုနားလဲအောင်မယ်သဘောပေါက်ငါဘယ်လိုပြောရမလဲပြောလို့မလွယ်ဘူးဖြစ်နေတာပြောလို့မလွယ်ဘူးဖြစ်နေတော့အေးငါဒီနေ့တော့မပြောနိုင်နေဘူးနေ့ခါနေ့ပြန်ကြမှာပဲလာခဲ့အဲ့ဒီခါကြမှာပဲငါဆေးရပြောမယ်လို့တန်းနဲ့နောက်တစ်နေ့ကျတော့မြောက်ကြီးလာတဲ့အခါကျတော့အေးကဲမင်းကငါဆင်းရဲပြောမယ်ခေါရိကအထုပ်ကိုထမ်းသွားဟိုသဲတောင်ပြင်းနဲ့အကြောင်းထန်သွားသဲတောင်ပြင်းအလဲကောင်ရောက်တဲ့အခါကျမှအထုပ်ကိုဖြည့်ကြည့်အဲ့ဒီခါကျတော့မင်းသဘောပေါက်လိုက်မယ်ဒါနဲ့မြောက်ကြီးကမနိုင်နိုင်နိုင်နဲ့အထုပ်ကြီးထန်သွားသဲတောင်ပြင်းအလဲကောင်ရောက်အလဲကောင်ရောက်တဲ့အခါကျတော့မှအထုပ်ဖြည့်ပြီးကြည့်လိုက်တယ်အာအထဲကခွေးကြီးထွက်လာလက်လိုက်တာမြောက်ကြီးတက်เสียသစ်ပင်လည်းမရှိဘူးသဲတောင်ပြင်းမှမဟုတ်ပြေးဒီပြေးနေအဲ့ဒါနောက်ကခွေရလက်ချေးကမြောက်ကပြေးနေမြောက်ကလည်းဟောဟဲဟောဟဲဟောဟဲနဲ့ဖြစ်နေတယ်တော်ရင်ကဘုန်းကြီးကလည်းသူကအကာအကွယ်လုပ်ပြီးသားပါနောက်ဆုံးခွေကမိမလို့ဖြစ်တော့မှအဲ့ဒါအကြောင်းသားတွေကခွေသွားပြီးတော့မောင်းပြစ်တယ်မြောက်ကြီးလည်းအဲ့ဒီခါကျတော့မှသူသစ်ပင်ရှိရသွားတက်သွားပြီးအပေါ်မှာသစ်ပင်ကွာရဲမှာဟောရဲဟောရဲနဲ့မောဆိုင်အမောဆိုင်နေတယ်အဲ့ဒီကြရမှာမြောက်ကြီးကအာဆင်းရဲဆိုတာဟောရဲဟောရဲနဲ့နေပါလားဆင်းရဲသဘောပေါက်သွားတယ်ဆင်းရဲသဘောပေါက်သွားတယ်ဆင်းရဲဆိုတာဟောရဲဟောရဲနဲ့ဟိုလို့ဆိုတယ်အဲသဘောပေါက်သွားတယ်ဒီတော့ဗာမံဆင်းရဲကတော့ဆင်းရဲလို့ကိုအသိမှမပြုတ်ဘူးအာဆင်းရဲမှန်ကိုမသိဘူးချမ်းသာလို့ပဲထင်တယ်မဲထင်ပြီးတော့အဲ့ဒီချမ်းသာတို့ထင်တဲ့အရာကိုပါရာတတ်မဲ့တော့မလုပ်လဲဟောတာယာတတ်မဲ့တာဟာလိုချင်တာမဟုတ်ဘူးလားဘယ်နဲ့လိုချင်ပါတယ်လို့ตายาตัดเม็ดเดลูจีนเนซูทะဖြင့်ยาอ่องลุบมาหอกล่ะหอกละยาอ่องลุบတော့ตะคันตะคันแลอะเป็ดกินน่ะลุบไปแล้วตะคุกูยาอ่องลุบได้คาตะคันตะคันจ้ะတော့แลอะเป็ดไม่กินน่ะลุบมิได้อะเป็ดกินน่ะลุบมิတော့กุตุลาอกุตุลากุตุลาอะเป็ดไม่กินน่ะลุบมิတော့กุตุลาครับหอกละအဲ့တော့ကုသိုလ်လုပ်မိတဲ့အခါကျတော့အဲ့ဒီကုသိုလ်ကံကြောင့်မိမိဒီဘဝကဘဝဆုံးသွားတဲ့အခါကျတော့ဘာဖြစ်တော့မကောင်းတဲ့ဘဝရဟုတ်တယ်မဟုတ်လားကုသိုလ်လုပ်မိတော့အဲ့ဒီကုသိုလ်ကံကြောင့်
အဲ့တော့မကောင်းတဲ့ဘဝရတဲ့အခါကျတော့ဆင်းရဲတယ်။ကောင်းတဲ့ဘဝရတဲ့အခါကျတော့အလိုယုံနဲ့နံခန္ဓာကိုယ်နဲ့စိတ်ရှိနေသမျှချမ်းသာတယ်လို့ဘယ်လိုပြောမလို့ဟမ်ဘယ်နဲ့တော့မသေးကြဘူးလားတခြားဆင်းရဲဖယ်ထားပါအောင်တော့။အိုဆင်းရဲ၊နာဆင်းရဲ၊ဒေဆင်းရဲ၊စိုးရိမ်မှုဆွေငိုကျဆင်းရဲတွေကမရှိဘူးလား။ဘဝမှာဖြစ်လာပြီဆိုလို့ရှိရင်တော့ကပ်ပါမလားဘူးလား။ကပ်ပါလာတယ်။အဲ့ဓာတွေဆင်းရဲမဟုတ်ဘူးလား။အဲ့ဓာတွေဆင်းရဲလို့အမှန်တိုင်းသိဖို့လိုတာပေါ့။အဲ့ဓာတွေဆင်းရဲလို့အမှန်တိုင်းသိရင်ဟိုလောက်တုန်းကဘဝရဖို့ရာရည်ရွယ်ချက်နဲ့မလုပ်ပေဘူး။ကုသိုလ်ကံအကုသိုလ်ကံကောင်းတဲ့လို့မကောင်းတဲ့လို့လို့သမအခုတော့ဆင်းရဲလို့မသိတော့ဤဒါနကောင်းမှုအစွစုကြောင့်တာဝတိန်နာနတ်ပြည်၌ဘုံဗိမာန်ကောင်းကောင်းကြီးနတ်သားနတ်သမီးဖြစ်ရပါလို့ဤလို့တောင်းတာလို့တောင်းတာမဟုတ်လားဇောတိကတို့လို့ပေါ်ပြီးွားရပါလို့ဤလို့မတောင်းတာဟုတ်လားတောင်းတယ်အဲ့ဒီဟာတွေတဏှာပဲမဟုတ်ဘူးလားဥမ္မာဒဏီတို့လို့ချွတ်ရတတ်ရပါဤလို့ဤရောမတောင်းတာဟုတ်လားဟမ်เออกูกูกูแลไม่เหล่งแน่เลยตูเนี่ยเหล่งน่ะกิจาไม่อยู่กูกูกูเหล่งน่ะก็อเมรันแช่เนี่ยล่ะไม่รู้ล่ะอะอย่างนั้นกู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 อติซ้องหมดล่ะอะล่ะแกมะละยินมูบ่ล่ะมะละยินมูบ่အဲ့ဒါမလှခြင်းမူလို့ဆိုလို့ရှိရင်တော့နာအဖစီပို့လိုက်မယ်သဘောတူရသွားပြီတော့လို့ဟုတ်ကဲ့လားသဘောတူရသွားပြီတော့ဆိုတော့ဘာပြောတာသိဘူးနော်မသိလည်းမပြောတော့ဘူးမသိလည်းမပြောတော့မလှခြင်းတဲ့လူရဲ့လို့ရှိလားမရှိဘဲနဲ့မလှခြင်းဘူးလို့ပြောတာမှန်မလားအေးအဲ့တော့သဘောတူရသွားပေါ်လို့ပြောတာဟုတ်လားသဘောတူရသွားပေါင်းပြီတော့ဒီတော့အဲ့ဒီဘာယာနှစ်သက်တတ်မဲ့တဲ့တဏှာကြောင့်အဲ့ဒီတာယာနှစ်သက်တတ်မဲ့တဲ့အရာကိုလိုခြင်းစိတ်ပြင်းပြင်းထန်ထန်ဖြစ်ဖြစ်တာနဲ့ပဲအဲ့ဒါရအောင်လုပ်ရအောင်လုပ်တာနဲ့ရတဲ့အခါကျတော့ဘဝကြီးပေါ်ကနေပေါ်လာပေါ်လာတော့မွေးလာပြီဟိုနာသေးစိုးရိမ်ဘူးဆွေမူကျွေးဆိုတာဆင်းရဲတယ်အဆက်ဆက်ဖြစ်ကြရောမဟုတ်ပေဘူးလားခံစားမှုကြောင့်တာယာတမဲ့မှုဖြစ်ပေါ်သည်တာယာတတ်မဲ့မှုကြောင့်ပြုလုံးမှုဆွဲလန်းမှုဖြစ်ပေါ်သည်ဆွဲလန်းမှုကြောင့်ပြုလုံးမှုဖြစ်ပေါ်သည်အလေးဖြစ်ခြင်းကြောင့်အိုရသည်တေရသည်စိုးရိမ်ဘူးဆွေးငိုကြွေးကြရသည်ကိုယ်ဆင်းရဲကြရသည်စိတ်ဆင်းရဲကြရသည်စိတ်နှလုံးပြင်းစွာပူလောင်ပင်မကြရသည်ဤပုံဤနီးဖြင့်ချမ်းသာမပဲ့ဆင်းရဲတသက်ဖြစ်သောဒုက္ခမပဲ့ဆင်းရဲတသက်ဖြစ်သောဒုက္ခအစုအပုံကြီးဖြစ်ပေါ်လာသည်ဟုတ်ကဲ့လားဘယ်ရောက်သွားတော့ဟဲ့ပဋိစ္စသမုပ္ပါဒ်ကလွတ်တာများရှိလို့လားမရှိဘူးဟုတ်ကဲ့လားဒီတော့
မသိလို့ตายาတတ်မဲ့တဲ့ตายาတတ်မဲ့ပြီဆိုလို့ရှိရင်တော့ตายาတတ်မဲ့တဲ့အရာဆွဲလမ်းမယ်ဆွဲလမ်းပြီဆိုလို့ရှိရင်တော့ဆွဲလမ်းတဲ့အရာရအောင်ပြုလုပ်တယ်ပြုလုပ်မှုဖြစ်ပေါ်ပြီဆိုရင်တော့နောက်ဘဝစိတ်ကနောက်ကထက်ချက်မကွာလိုက်လာပြီဟုတ်တယ်မဟုတ်လားဘဝစိတ်ဖြစ်ပြီဆိုလို့ရှိရင်တော့ဟိုဘက်ဟိုနာတိဆင်းရဲတွေသက်ခါသက်ခါပွားပြီမသိကြဘူးလားကောင်းတာလုံးပြီးတော့အထက်အထက်ပုံနေဆန်တဲ့မကောင်းတာလုံးပြီးတော့အောက်ထောက်အောက်ပုံနေစုံသွားဒီလိုနဲ့သန္ဓရာမှာစုံလိုက်ဆန်လိုက်နဲ့ဒုက္ခကိုအမြဲတမ်းခါးစည်းခံနေရဒီလိုမဟုတ်လားဘယ်တော့အခါများဒုက္ခရှိသေးလဲအဲ့တော့အေးတယ်မရှိဆင်းရဲပြီဒီဟိုဣသာကောင်လုံးလုံးဒီဟုတ်သလားโอเวลูกาณมัยตาติงหาอวิชชาไปพ้งกาล้วยงาเถอะอายุงทุกข์ปုံโกอกုံมะเมนอกางทิงหาคินมินตัมเมด้วยกาเพลยะออเถตันตาสงสังฆาภิญตนาละเถทินไนเฉยล้วยเอระมะชีสิ้นแห่ผีดีโหอีตากองลงๆดีเอ้อปฏิสัตตมุปปะเป็นมุล่ะทุกขติสสารเนตมุริยาติสสาร2ป้าอฉีคันไปแล้วปฏิสัตตมุปปะပြောท่าราหมูล่ะผีปฏิสัตตมุปปะเยอสอาวิสาเนอทุ่งสิ้นแห่ผู้ปะท่าราหมูล่ะเอ้ออสเนอทุ่งผู้တွေ့ရပြီဆိုလို့ရှိရင်အလယ်ကဘာရှိရမယ်ဆိုတာမသိရဘူးလားသိရပါဘူးဘာရှိတော့အော်ဒုက္ခလားမသိလို့ပြုလုံးမိသည်ပြုလုံးမိလို့စိတ်ဝိညာဉ်ဖြစ်သည်စိတ်ဝိညာဉ်ကြောင့်နာယုတ်အဆက်ဆက်ဖြစ်သည်နာယုတ်အဆက်ဆက်ကြောင့်အာတနာ6ပါးဖြစ်သည်อายตนะ6ปาจองอายุเนี่ยตรัสรู้หมู่ผิดติตรัสรู้หมู่จองขันธ์5หมู่ผิดติขันธ์5หมู่จองกายาตัมเมหมู่ผิดติกายาตัมเมหมู่จองสวยลันหมู่ผิดติสวยลันหมู่จองปุโลหมู่ผิดติปุโลหมู่จองบวชเถตภันพยาเตยันติဘဝသည်ဖြစ်ခြင်းညာဟူရသည်သိရသည်သို့ရင်ပူဇွေမူကြွေးကြရသည်ကိုယ်ဆင်းရဲကြရသည်စိတ်ဆင်းရဲကြရသည်စိတ်နှလုံးပြင်းစွာပူလောင်ပင်မှန်ကြရသည်နာတော့ကိုင်းအလဲကဟာတွေသိပြီလားတဲ့တဲ့ပြောတော့သိပါသည်ဒါကြောင့်ပြန်ပြီးဆင်ခြင်းကြည့်ဘိုးဘဲလူသားငမိုက်သာသင်္ဃာအဝိဇ္ဇာပိတ်ဖုံးကာ၍ငါးရာအာယုံဒုက္ခဘုံကိုအကုန်မမြင်အကောင်းထင်ငါခင်မင်းတတ်မဲ့ตวยกาเพลยะเขมินตัมเมสราตนาหมุล่ะตวยกาเพลยะสราอุปาทานหมุล่ะหละตวยทาเพ็ดทาได้สรลွတ်နိုင်ได้ยะล่ะตวยกาเพลยะออกเทตันตาสงสังฆาภิญตนาเล็ดเถินไนเฉยล้วยเอเดไม่ชีသင်ရဲ့ဖြီးဒီဝိတာကောင်လုံးလုံးဒီဟုတ်ကလားတစ္ဆာအားဖြင့်သမုဒယတစ္ဆာနဲ့ဒုက္ခတစ္ဆာနှစ်မျိုးကိုပြောတယ်ပဋိစ္စသမုပ္ပါဒ်ကြတော့အစနဲ့အဆုံးကိုပြောတယ်ဟုတ်တယ်မဟုတ်လားအဲအစနဲ့အဆုံးကိုပြောသဖြင့်ဘာဖြစ်ရတော်ရမှာမုတ်ဆိုးတယောက်ကသမင်တွေ့တဲ့အခါကျတော့သမင်ခြေရာခမ်းပြီးလိုက်တယ်။ဘယ်တော့သမင်ကမြန်တယ်သူကနှေးတယ်။နှေးတော့သမင်ကမျက်ခြေပြတ်သွားတယ်။မျက်ခြေပြတ်သွားတော့သမင်မတွေ့တော့သမင်ခြေရာပဲခမ်းပြီးသူကလိုက်သွားရတော့။လိုက်သွားရတော့ကြောက်ဖြာကြီးတစ်ချက်
တွေ့တဲ့အခါကျတော့သမင်ခြေရာကပျောက်သွားရောပျောက်သွားတော့သမင်ခြေရာပျောက်သွားတဲ့နဲ့သူကကြောက်ဖြာလှက်ပတ်ကြည့်တဲ့အခါကျတော့ကြောက်ဖြာရဲ့ဟိုဘက်ဖြာမှာတခါသမင်ခြေရာတွေ့တယ်တွေ့တော့မဟုတ်ဆိုးကစဉ်းစားတယ်ဟာဒီဘက်ကခြေရာပျောက်သွားတယ်ဒီထိခြေရာရှိတယ်ပြောက်သွားပြီးတော့ကြောက်ဖြာရဲ့ဟိုဘက်မှာခြေရတတ်တွေ့တယ်ဧကန္နာဒီသမင်တော့ဒီကြောက်ဖြာကိုအိပ်ပြီဟုတ်တယ်မဟုတ်လားဘယ်လိုတော့အဲသမင်မဒီကြောက်ဖြာကိုသူဖြတ်ပြီးသွားတာပဲဆိုပြီးတော့မှဆက်လိုက်တဲ့အခါကျသမင်တွေ့ပြီးပြစ်ပြီးတော့ရအောင်ယူလိုက်တယ်အဲ့ဒါကိုပါခေါ်လဲဆိုတော့သမင်ခြေရခံတဲ့နေကြီးတယ်အစမ်းနဲ့အဆုံးမဲ့တွေ့တယ်အဲ့ဒီတော့အလေကအစအဆုံးတွေ့ခြင်းအပြင်အလေကတော့ကြောက်ဖြာဖို့သူဖြတ်သွားမှာပဲလို့သိလိုက်တယ်အဲ့ဒါကိုပါနေတယ်အဲ့တော့အဝိဇ္ဇာနဲ့ဒုက္ခပြထားပြီဆိုလို့ရှိရင်အလေကဟာဒီမသိနိုင်ဘူးလားသိနိုင်တာဗောကိုယ်သဘောပေါက်ထားတာပဲမဟုတ်ဘူးလားပါနေတဲ့သမင်ခြေရာခံတဲ့နေတဲ့မိကပဒဝလင်စနနေတဲ့မကောင်းဘူးလားကောင်းတယ်နော်ဒီတော့အဲ့ဒီသာယာတ္တမေတ္တာဘာကြောင့်လဲလို့ဆိုတော့ဒုက္ခကိုဒုက္ခသဘာဝမှသဘာဝအတိုင်းအမှန်တိုင်းမသိလို့အဝိဇ္ဇာကြောင့်ဒီလိုမဟုတ်လားတကယ်လို့ဒီရုပ်ကြည့်ပြန်တော့လေရုပ်ရဲ့ဖြစ်ပျက်ဆင်းရဲနာမ်ကြည့်ပြန်နာမ်တွေ့ပြန်တော့လေနာမ်ရဲ့ဖြစ်ပျက်ဆင်းရဲအဲ့ဒါကိုများဉာဏ်နဲ့တွေ့နေပြီဆိုလို့ရှိရင်ဖြစ်ကြည့်ပျက်ကြည့်နဲ့ဘယ်ခါမှသူတည်မြဲနေတယ်မရှိဘူးဆင်းရဲနေပါလားလို့ဒီလိုသဘောမပေါက်ဘူးလားအဲ့ဒါသိတာလားမသိတာလားသိတာဒါဖြင့်အဲ့လိုသိခြင်းဘာလို့လဲအထုတ်ဆိုတာအုတ်ထားတာပြောတာလားဘာပြောတာဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းသောယုတ်ဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းသောနာမ်ကိုသတိနဲ့စောင့်ရှုဒီလိုမဟုတ်လားမေ့သွားရင်စောင့်ရှုနိုင်မှာမလားမမေ့ဘူးဆိုရင်တော့အဲ့တော့အဲ့လိုရှုပါများပြီဆိုရင်တော့စိတ်ငြိမ်လာပြီဆိုအဲ့ဒီရုပ်ရဲ့ဖြစ်ပျက်ခြင်းရဲ့နာမ်ရဲ့ဖြစ်ပျက်ခြင်းရဲ့သိမလာဘူးလားအဲအဲ့လိုသိလာတဲ့အခါကျတော့ငါတရားလည်းမကောင်းပါဘူးဘယ်လိုကြီးဖြစ်နေမှမသိပါဘူးဟမ်မဟုတ်လားအမလေးဖြစ်တယ်ဗျာအလားဖြစ်ပျက်ဖြစ်ပျက်နဲ့တလုံးလုံးတရားဖြစ်နေပြည့်နေတာတွေ့နေလားအဲ့ငါတရားလည်းမကောင်းဘူးတရားကြီးကြကုန်ပါပြီထမရဲ့နဲ့မတချို့များငိုတော့ငိုတယ်အဲ့ဒါငိုရမှလားကြီးရမှလားအေးမသိတော့ငိုမိတယ်ဟုတ်ကဲ့လားတို့အရင်လည်းဒီမှာတော့ပြောဥပါတယ်ဟိုတည်းမှာအင်္ဂလန်မြောက်ပိုင်းမှာတရားခဏလောက်တော့ရှိဆက်တခုနှစ်ကထမရဲ့အဲဒါဓာတ်မျိုးသားတယောက်လာအထုတ်တယ်ဇင်းညာလျှောက်ပြီးသူကစိတ်တွေအထုတ်တဲ့အခါကျတော့အာသူကကြွခြင်းနဲ့ကြွတယ်လှမ်းနဲ့ချတယ်ကြွခြင်းနဲ့ကြွတယ်လှမ်းခြင်းနဲ့လှမ်းနဲ့ချခြင်းနဲ့ချတယ်အဲဒါလိုရှင်စိတ်တွေဘာနဲ့ထက်မှတ်တော့စိတ်ဆက်ဆက်မှတ်တော့အသေးစိတ်မူရကလည်းဆက်ဆက်နှီးတော့တမရိယာအားကောင်းတယ်ဒါနဲ့ကြွရင်လည်းလို့ရှုလိုက်တယ်ဆိုခြေတော့ကသူ့လိုလိုကြွသွားရောလမ်းရင်လည်းလို့ရှုပါရှိသေးခြေတော့ကရှေ့ထိုးလှမ်းသွားရောချရင်လည်းလို့ရှိတာရှိပါရှိသေးခြေတော့ကဖုတ်ခနဲကြသွားရောအဲ့ဒါနဲ့ကြွရင်လည်းရှုစိတ်တိုင်းမကြဘူးခြေတော့ကကြွသွားလမ်းရင်လည်းရှုစိတ်တိုင်းမကြဘူးခြေတော့ကရှေ့လှမ်းသွားတယ်အားမရဘူးအဲ့ဒါနဲ့မကဘူးနောက်ကြတော့တခါခြေတော့ဘုံတရံမှာမတွေ့တော့ဘဲနဲ့ရွေးတာတွေလည်းလျှောက်ပြီးတော့ဖြစ်နေတော့အဲ့ဒါတရားလျှောက်ချိန်မဟုတ်ဖ ೇನೆ ဘုံကြီးစီလာတယ်ဆရာတော်ဘုရားတပည့်တော်ယူပြီးထမရဲ့တဲ့ယူလာလားအယူပြောက်တာလားအယူပြောက်တာ
မသိတော့အဲ့ဒါသူ့ကိုသူယူတဲ့တင်နေခါတိုင်းသိသလိုမသိပဲကိုခါတိုင်းသိလို့အတုံးကြီးအခါကြီးပုံတော်နိုင်ရင်းနဲ့ပုဂ္ဂိုလ်သတ္တဝါငါနေနဲ့မတွေ့တော့ပဲရွေချားမှုရုပ်တွေဆင်းဆင်းဖြစ်နေတာတွေပဲဒါတွေပဲတွေ့နေတဲ့အခါကျတော့သူဟာထူးထူးခြားခြားဖြစ်နေတော့ယူသွားပြီလို့သူအောင်းမိတာဒါနဲ့မျက်စိမျက်နှာပြည့်ပြည့်နဲ့လာလျှောက်တယ်အဟိုကိုတွေ့နေကြအတုံးအဆိုင်အခဲပုံတရံပင်ရကြီးတွေနဲ့မတွေ့ရပဲနဲ့သဘောကလေးမျှတွေ့နေရတဲ့အခါကျတော့ရှိရတာကလည်းအာမေရဘူးအာမေရတဲ့အခါကျတော့ငါဟာတော့တရားကြီးကြားမှုမိထမရဲ့ဘယ်လိုလုပ်ရပါမလဲအဲ့လိုဖြစ်တယ်အဲ့လိုသိတာဘာကြောင့်သိတော့ရှုလို့သိတာမဟုတ်လားရှုလို့သိတာအဲ့လိုသိပြီဆိုတဲ့အခါကျတော့ရောက်ရှုလဲရောက်ရဖြစ်တဲ့ဆင်းရဲနာရှုလဲနာရဲဆင်းရဲဖြစ်တဲ့ဆင်းရဲမသိပေဘူးလားအဲ့လိုသိပြီဆိုတော့အဲ့ဒီယုံနာအဆိုင်ခဲနေတယ်လဲမတွေ့မထင်တော့ဘူးတခါဒီရောက်စုနာစုကိုပုဂ္ဂိုလ်သတ္တဝါအနေနဲ့ကမြင်အောင်မလားမမြင်တော့ဘူးမပြဖြစ်ပြတောင်းလဲနေတဲ့ဆင်းသဘာဝအစဉ်မြပဲလို့ဒီလိုသိလာအဲ့လိုသိလာပြီဆိုတော့ခင်မင်စရာတတ်မဲ့စရာတွေ့တာစရာနှစ်သက်စရာများရှိသေးလားမရှိတော့ခင်မင်တတ်မယ်နှစ်သက်တွေ့တာဟုတ်မလားဘာပြုတ်သွားတော့အဲတဏှာပြုတ်သွားတဲ့ဆင်းရဲရဲ့အကြောင်းဖြစ်တဲ့တဏှာသမုဒိယသစ္စာဖြစ်သွားပြုတ်သွားတော့တွေ့ကြောင်ဖြစ်ပေါ်မယ်ဆင်းရဲမရှိတော့ဘူးအဲ့တော့ဆင်းရဲမငြိမ့်ဘူးလားဆင်းရဲငြိမ့်တာကိုနိရောဓသစ္စာလို့ခေါ်တယ်ဘာခေါ်တော့นิโรธทิสสาสิ้นแห่งฉုံงิ้งเยอมันอมันไอ้ติตัวได้ขาจะတော့ဘာကောမตายမတတ်မဲ့တော့ဘူးဒါတော့กิเลสငြိမ့်တော့สิ้นแห่งငြိမ့်ရောนิโรธทิสสาสิ้นแห่งฉုံงิ้งเยอมันไสပြတ်ไสตัวได้ไอ้เหล่าฉုံงิ้งအောင်ဘာလုပ်နေရတယ်ဆိုတော့ชุနေရတာပဲမဟုတ်လားยุคผิดใดนานผิดใดไม่ပြတ်มาล่ะရှုနေရတာအဲ့ဒီရှုနေရတာဟာဆင်းရဲချုပ်ငြိမ်းရာသို့ရောက်ကြောင်းအကျဉ်းလန်းအမှန်မဟုတ်ဘူးလားမကသစ္စာမကဆိုတာဆင်းရဲချုပ်ငြိမ်းရာသို့ရောက်ကြောင်းအကျဉ်းလန်းအမှန်ဟုတ်ကဲ့လားဒီတော့အဲ့ဒီဆင်းရဲချုပ်ငြိမ်းရာသို့ရောက်ကြောင်းအကျဉ်းလန်းအမှန်ဆိုတော့ဒီဖြစ်သမျှနံဖြစ်သမျှမမေ့ရမလဲ့ရမလိုက်ရအောင်ရှုနေတဲ့မေဃသစ္စာအခုပထမပိုက်ထဲပါပြီလားပါသေးဘူးဟုတ်ကဲ့လားအဲ့လိုရှုလို့သိတဲ့အတွက်ဆင်းရဲငြိမ့်သွားတဲ့နိရောဓသစ္စာကိုပထမပိုက်ထဲပါပါလားဟုတ်ကဲ့လားဒီတော့ဝိဣသာကံဒုက္ခပေါင်းမှလွတ်အောင်ယုံ၍ချမ်းသာတွေ့ဖို့ဒုက္ခဘောင်ကလွတ်တယ်ဆိုတာရုပ်ဆင်းရဲနာဆင်းရဲကိုအမှန်တိုင်းသိမှလွတ်မှာမဟုတ်လားဝိဣသာကံဒုက္ခဘောင်မှလွတ်အောင်ယုံ၍ချမ်းသာတွေ့ဖို့ဘာလို့ရမလဲမမေ့ယုံနာဖြစ်ပြဟံကိုအမှန်ဉာဏ်ကြီးဖြစ်တိုင်းသိလို့ရုပ်ဖြစ်သည်မြနာဖြစ်သည်မြကိုတစ်ချက်ကလေးမှမမေ့ပဲနဲ့ရုပ်ဖြစ်တိုင်းနာဖြစ်တိုင်းတတိအလိမခံမင်းနဲ့မပြရှုပါဟုတ်တယ်မဟုတ်လားမမေ့ယုံနာဖြစ်ပြဟံကိုအမှန်ညာညှိဖြစ်တိုင်းသိလို့ရှုမှပဲဖြစ်တိုင်းသိမှာမဟုတ်လားအဲ့ဒါလို့ရှုနိုင်မှုရာအတွေ့ပါလို့သလဲဝီရိနှစ်တန်ရှုမြိုက်တန်ဖြင့်သေရန်ကိလေလောင်ကျွမ်းကြေအောင်မသေးမနာမအိုးပါစေတတုံနှင်းလျက်သောလင်မြန်စွာရှုမြိုက်ပါလောဟုတ်လားရှုမြိုက်တယ်ဆိုတာဝိရိယကြီးကြီးနဲ့အာထုတ်တာပြောတာဝိရိယကိုမြတ်စွာဘုရားကမိတုံနဲ့ဥပမာပေးတယ်အာတာပခေါ်တယ်အာတာပအတ္တပဆိုတာကိလေသာကိုလောင်မြိုက်တဲ့တရားတဲ့ကိလေသာကိုပူလောင်အောင်မြိုက်ပြတဲ့တရားတဲ့ဝိရိယမထက်သန်မှုဆိုလို့ရှိရင်တတိရှုမှတ်မှုကအာကောင်းမှမလားအာမကောင်းရင်တမာရိစိတ်ကငြိမ်မှမလား
မငယ်ရင်သိတဲ့ဝိပဿနာပညာအမှန်တိတဘာဝဖြစ်ပါမလားမဖြစ်ဘူးအဲ့တော့ဝိရိယကြီးမှမှပဲရှုမှတ်မှုတတိအာကောင်းမယ်ရှုမှတ်မှုတတိအာကောင်းမှစိတ်တည်ငြိမ်မှုအာကောင်းမယ်စိတ်တည်ငြိမ်မှုတမာတိအာကောင်းမှပဲသိစရာရှိတဲ့ယုတ်သောနံသဘောအမှန်တိုင်းသိမယ်အမှန်တိုင်းသိမှကိလေသာငြိမ်းမယ်မဟုတ်လားဒါကြောင့်မလို့ကြီးမားတဲ့ဝိရိယကိုမြတ်စွာဘုရားကအာတာပကိလေသာကိုရှို့တဲ့မိတုံးတဲ့ပါတယ်တော့ဒါကြောင့်ဝိရိနှစ်တန်ရှို့မြိုက်တန်ဖြင့်ရှို့မြိုက်တန်ဆိုတာမိတုံးကိုပြောတာဟုတ်ကဲ့လားဝိရိနှစ်တန်ဆိုတာကာယိကဝိရိယစေတသိကဝိရိယတဲ့တဲ့ပြောရင်ကိုယ်ဝိရိယစိတ်ဝိရိယကိုယ်ဝိရိယဆိုတာဒီတစ်ထိုင်အတွင်းတော့ဘယ်တော့မှမပြင်းဘူးထိုင်လိုက်မယ်2နာရီ3နာရီ4နာရီမပြင်းမယ်မရွှေ့ဘူးအဲကိုယ်ဝိရိယစိတ်ကဒီတရားမရသမျှတော့ငါမလျှော့ဘူးအထုတ်မယ်စိတ်ဝိရိယဟုတ်ကဲ့လားအဲ့ဒါပြောတာဝိရိနှစ်တန်ရှုမြိုက်တန်ဖြင့်เทรังกีเลลองจวนจีอองมะเสมนามะโอบาเกนตะตุงเนหะเยซ้อเลเมนซวาชุญัยปาโลเข้ากะล่ะมะเสเกนนามะจังมะผิดเกนมะโอเกนญัญแทตุงตันนุญัญนุปะทะมะอะยวยดุติยะอะยวยมาจุจุซะซะอะทุบาတတိယအရွယ်ကြနည်းနည်းရော့သွားပြီးစတုထအရွယ်ကြတော့ခယံသီပိန်ဓာတုဟုတ်လားပါတော့ပလိုလီလီမပြတ်တော့နော်ဝိရိနှစ်တန်ရှုမြိုက်တန်ဖြင့်စေရန်ကိလေလောင်ကျွမ်းကြေအောင်မသေးမနာမအိုပါခင်တသုံးနှင်းရဲ့ဆောလင်းမြန်စွာရှုပ်မြိုက်ပါလောရှုပ်မြိုက်ဆိုတော့အာထုကျူးကျူးဆဆအာထုကျူးကျူးဆဆရှုပ်မှာဒါပြောတာမဟုတ်လားနောင်ခါကာလချိန်လွန်ရဟုနောင်တတကြီးသင်မကြီးလေဇနီးမယာသမီးသားနှင့်လင်သာအိမ်ရာအဖျားပြားကိုငဲ့ကဖြင့်နေအချိန်ရေးကတေပေသင်ကိုဥလိမ့်သည်တရားကမဥခင်တေပေကဥသွားပြီဆိုလို့ရှိရင်တော့ကိလေသာမငြိမ်းစင်းရဲ့မငြိမ်းတော့ဘူးဟုတ်တယ်မလားအဲ့ဒီမှာဝိဣသာကောင်ဒုက္ခပေါင်းမှလော့အောင်ယုံ၍ချမ်းသာတွေ့ဖို့ဝိသင်းရကလွတ်သွားပြီးတော့ချမ်းသာတွေ့တယ်ဆိုတာဘာချမ်းသာနိဗ္ဗာန်ချမ်းသာပေါ့ဝိသင်းရတဲ့လဲတယ်ဆိုတာယုံနံနေအထထဖြစ်နေတာပေါ့လားဝိသင်းရကလွတ်သွားတယ်ဆိုတာယုံနံနောက်ထပ်ဖြစ်သေးလားမဖြစ်တော့ဘူးယုံနံငြိမ့်ပြီဆိုလို့ကြည့်ရင်တော့ဒုက္ခငြိမ့်ရောအဲ့ဒီတော့ဘာသစ္စာတို့និရောဓသစ္စာဆင်းရဲချုပ်ငြိမ့်ခြင်းအမှားအဲ့ဒီသူ့ရဖို့ရဘာလို့ရမလဲဝိဣသာကံဒုက္ခပေါင်းမှလွတ်အောင်ယုံ၍ချမ်းသာတွေ့ဖို့និရောဓသစ္စာဆိုင်ဖို့ရမမေ့ယုံနံဖြစ်ပြဟံကိုအမှန်ဉာဏ်ဤဖြစ်တိုင်းသိလောယုတ်ဖြစ်သည်များနံဖြစ်သည်များတစ်ချက်ကလေးမမေ့တစ်ချက်ကလေးတတိမလည်းဖြစ်နေစူးစူးဆိုင်ဆိုင်ရှိမှမူခြင်းဆက်ဆံမိတော့အောင်ရှုပါမမေ့ယုံနံဖြစ်ပြဟံကိုအမှန်ဉာဏ်ဤဖြစ်တိုင်းသိလောဟုတ်တယ်မလားဖြစ်တိုင်းသိတယ်ဆိုရဲကမေ့တာပါသလားမပါဘူးဖြစ်တိုင်းသိလောဝိရိနှစ်တန်အဲ့လိုဖြစ်တိုင်းသိအောင်ရှုနိုင်မှုကတော့ဝိရိယလိုအပ်သည်ဟုတ်တယ်မလားဝိရိနှစ်တန်ရှုမြိုက်တန်ဖြင့်เสรังกิเลลองจวนจีอองเอซะหลุลองจวนกิเลสาโกงิ้งเสิบอะด้วยวิริยะณตันเนอาถุชินเลซุโลชิยะเนาะเบคาอาถุยามะเลหลุซุรออะเถ80 80จะมาอาถุเด
ဟမ်ဘယ်ကအာထုံမသိမနာမအိုပါခင်တက်သုံးနှင်းလျက်သောလင်းမြန်စွာရှုပ်မြိုက်ပါလောအဲ့ဒီအသက်60 90ကျမ်းမှာအထုတ်တဲ့အခါကျတော့ငငယ်ကလောက်ခန္ဓာကိုယ်ကလည်းမခိုင်ငါတတိကလည်းမကောင်းဉာဏ်ကလည်းမကောင်းတော့ဘူးဆိုတဲ့အခါကျတော့ခရီးရောက်တဲ့လောက်ရောက်သေးလားအဲ့ဒီခါကျမှငါမှားလိုက်လိမ့်ချင်းငယ်ကမြတ်ငါဒီတရားအထုတ်ခရရဲ့ဒီလောက်ချိန်ငါအများကြီးချမ်းသာနေရောမှာမှားလိုက်လိမ့်ချင်းလို့နောင်တရတယ်မဟုတ်ဘူးလားအဲ့ဒါလို့မရပါစေနဲ့တဲ့နော်ဝီရိနှစ်တန်ရှုမြိုက်တန်ဖြင့်ဆေရန်ကိလေလောင်ကျွမ်းကြေအောင်မသေးမနာမအိုပါခင်တက်တုံနှင်းလျဲဆောလင်းမြန်စွာရှုမြိုက်ပါလော။နောက်ခါကာလချိန်လွန်ရဟုနောင်တတကြီးသင်မကြီးလင်ဇနီးမယာသမီးသားနှင့်လင်သားအိညာအဖျားဖျားကိုငဲ့ကာဖြင့်နေအချိန်၍ကဒေဝေသင်ကိုဥလိမ့်သည်ဟုတ်ကဲ့လားဒီဒုတိယပိုက်ထဲမှာတော့နိရောဓသစ္စာမေဃသစ္စာနှစ်ပါးနော်မေဃသစ္စာနှစ်ပါးနဲ့ပြီးတော့အာမထုတ်ဘူးအချိန်ရွေးနေမယ်ဆိုလို့ရှိရင်ဖြစ်နိုင်တဲ့အပြစ်တွေအချိန်မရွေးဘူးဆိုလို့ရှိရင်ရနိုင်တဲ့အကျိုးတွေဒါပြထားတာမဟုတ်လားအဲ့ဒီဆောင်ဘုကဧတာနိဘိကဝေရုခမူလာနိဧတာနိသိကွေရုခမူလာနိဧတာနိသုညာဂာရာနိဇာယထသိကွေမာပမာဒဋ္ဌာမပစ္ဆာဝိပတိတာရိနောအဟုဝဋ္ဌဧတံဝောအမကံအနုတာသနိအဲ့ဒီတရားဘုရားစကားတော်ကိုအကျယ်ချဲ့ပြီးစီးထားတာဘိကွေခြေသားခြေသမီးတို့ဧတာနိဤဒီရောဂရုခမူလာနိသစ်ပင်ရင်တို့ပေတိဧတံနိဣတိတို့ကသုညာဂာရာနိစိတ်ငြိယာအယတုပေရီဘိသူရေจิตသာจิตနိတို့ဇာယထဒီသစ်ပင်ရင်စိတ်ငြိယာအယနိုင်နေပြီတော့မပြတ်မလားအထုတ်ကြကုန်လောမာပမာတ္ထမေမေယောယောပောပောတဏ္ဏမနေကြနဲ့မာပိသဝေပတိတာရိနောအဟုဝထနောင်ခာကာလမနောင်တမရကြစေနဲ့ဒါတွေပါလာအိုက်တယ်ဇာယထမပြတ်မလားရှုမကြကုန်လို့မာပမာတ္ထမိမိယောယောပောပောတဏ္ဏမနေကြနဲ့မာပိစာဝိပတိတာရိနောဟုဝထနောင်ခာကာလမှနောင်တမရကြစေနဲ့ဧတံမပြတ်ရှုကြမမေ့ရနောင်တကင်းကြစေဟုသောဤစကားသည်အမဂံငါဖရာတို့ဤတုံမကံသင်တို့အတွေ့အနုသာဇနီထခါထခါဆုံးမတဲ့အဆုံးအမပါပေတည်းတဲ့ဒီလိုဆုံးမတာတခါတည်းမဟုတ်ဘူးတဲ့အချိန်ချင်းနဲ့ဒီလိုဆုံးမတာအဲ့ဒီတော့အချိန်ချင်းဆုံးမလို့မှနားမလဲသဘောမပေါက်လို့မလိုက်နိုင်ဘူးဆိုလို့ရှိရင်တော့ဆင်းရဲကမလို့ရင်ဘယ်သူအပြစ်လဲဘူးဖြစ်ပါပဲအဲ့ဒါကိုအချက်ပြီးစီးထားတဲ့ဆောင်ဘုတ်အဲ့ဒီဆောင်ဘုတ်ထဲမှာဒီဟိုဒီမြတ်စွာဘုရားရဲ့စကားထဲမှာပထမဘိုက်တော့မပါဘူးဆောင်ဘုတ်ပထမဘိုက်မပါဘူးအမှန်ပဲပထမဘိုက်ကဟာဆောင်းပြီးတော့သိရတာဘာကြောင့်ရှုဖို့လိုသလဲဆင်းရဲငြိမ့်ဖို့မဟုတ်ဘူးလားဘာကြောင့်မပြတ်မလားမမေ့မလျော့ရှုဖို့လိုသလဲဆင်းရဲငြိမ့်ဖို့ဒါဖြင့်ဆင်းရဲကဘာကြောင့်ဖြစ်သလဲလိုခြင်းတမ်းမဲ့နှစ်သက်တဲ့တဏှာသမှုရိယသစ္စာကြောင့်ဖြစ်တယ်အဲ့ဒီလိုခြင်းတမ်းမဲ့နှစ်သက်တဲ့တဏှာသမှုရိယသစ္စာဘာကြောင့်ဖြစ်တယ်လဲအဝိဇ္ဇာမသိသိရတာဆောင်ပြီးသိရတဲ့ဟာတွေကိုရှေ့ကပထမဆောင်ပုံနဲ့ပေါ်ပြထားတာဒါကြောင့်အိုဘယ်လူသားငမိုက်တာသင်္ဃာအဝိဇ္ဇာပိတ်ဖုံးကာ၍
ငါဗျာအာယုံဒုက္ခဘုံကိုအကုန်မမြင်အကောင်းထင်ငါခင်မင်းတတ်မဲ့တွေကဖက်လျက်အောက်ထက်တန်သာစုံဆန်းငါဖြင့်တဏှာလက်သက်ထင်နိုင်ချေ၍အေးတယ်မရှိဆင်းရဲဖြစ်သည်ဝိဤသာကောင်လုံးလုံးသည်ဝိဤသာကောင်ဒုက္ခဘောင်မှလွတ်အောင်ယုံ၍ချမ်းသာတွေ့ဖို့မမေ့ယုံနံဖြစ်ပြဟံကိုအမှန်ဉာဏ်ဤဖြစ်တိုင်းသိလောဇာယထဆိုတာအဲ့ဒါပြောတာဇာယထဘိက္ခုမာပမာတ္ထမမေ့ယုံနံဖြစ်ပြဟံကိုအမှန်ဉာဏ်ဤဖြစ်တိုင်းသိလောဝိရိဏတံရှုမြိုက်တံဖြင့်ဆေရံကိလေလောင်ကျွမ်းကြေအောင်မသေးမနာမအိုးပါခင်တက်တုံနေမရဲ့စောလင်းမြန်စွာရှုမြည်ပါလောနောင်ခါကာလချိန်လွန်ရဟုနောင်တတကြီးပင်မကြီးလင်မာပိဿာဝိပတိတာရိနောအဟုဝထနောင်ခါကာလမှာနောင်တမရကြစေနဲ့နောင်ခါကာလချိန်လွန်ရဟုနောင်တတကြီးပင်မကြီးလင်စနိမယာသမိသားနှင့်လေသာအိညာအဖျားဖျားကိုငဲ့ကာဖြင့်နေအချိန်၍ကသေးပေသင်ကိုဥလိမ့်သည်ဟုတ်ကဲ့လားဆိုနေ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 ချပေးမလို့နော်အိုးပေးနှိမ့်ဆက်လက်မဥပင်နာဝေနှိမ့်ဆက်လက်မဥခင်သေဝေနှိမ့်ဆက်လက်မဥခင်တရားကဥမတော်မိထင်သို့ဒီတော့ဒီကနေ့ပြုတဲ့သွမ်းဒါနာကောင်းမှုပစ္စည်းလေးပါဒါနာကောင်းမှုကြောင်းဒါနာကောင်းမှုစသဖြင့်ဒါနာတွေပြုတော့အဲ့ဒီဒါနာကောင်းမှုအကြောင်းအထောက်ပံ့ပြုလို့ဆင်းရဲငြိမ်းချမ်းတတိပဌာမကင်စိတ်တန်ခြင်းကောင်းအခြင်းမှန်နေကျင့်ကြံပွားများအထောက်နိုင်ရပါလို့ကျင့်ကြံပွားများအထောက်နိုင်တဲ့အတိုင်းလေဝိပဿနာဉာဏ်ဤတစ်ဆင့်နဲ့တစ်ဆင့်ရင့်တန်းလို့ကိလေသာခတ်သိမ့်ချုပ်ပြငြိမ့်လျက်ဇတ်သိမ့်ရာမှအိနိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်ရောက်ရပါလို့ဤလို့ပါလို့ရမနော်ရည်ရွယ်ချက်ထားပြီးတော့ဒီဒါနကိုပြုရမည်ဟုတ်တယ်မဟုတ်လားဝိဝတ္တနိဒိတာဒါနဒါနင်းသာတန္တရာခီလမ်းမပင်မမဲ့ရှင်လန်းจิตတာလျှောက်ဖို့အရာနဲ့တန္တရာလွလွန်ရည်မြော်မှန်း၍လူဒန်းသမှုဒါနပြုခြင်းသည်လေဩတ္တမချမ်းသာဆောင်တလွန်ထူးမြတ်သည်မင်္ဂလာជីវောချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေသည်အဲ့ဒီဒေသနာတော်အတိုင်းဒီကနေ့ပြုရတဲ့အယုံသောနေဇွမ်းဒါနကျောင်းဒါနပစ္စည်းလေးပါးဒါနဩတ္တတိုင်းဒါနမြေဒါနအစိုက်တဲ့ဒါနကောင်းမှုအစုစုအကြောင်းထောက်ပံ့ပြုလို့ဆင်းရဲငြိမ်းချမ်းယုတ်တရားနံတရားတို့ရဲ့ယုတ်သဘာဝနံတဘာဝကိုအမှန်အတိုင်းသိကြောင်းဝိပဿနာတတိပဋ္ဌာန်မဲ့ရှိတံကျင့်ကောင်းအကျင့်မှန်နေကျင့်ကြံပွားများအထောက်နိုင်ရပါစေကျင့်ကြံပွားများအထောက်နိုင်တဲ့အတိုင်းလဲယုတ်နံတို့ရဲ့သဘာဝအမှန်ကိုသိရဝိပဿနာဉာဏ်နဲ့တဆင့်နဲ့တဆင့်ရင်တန်လို့မဲ့ညာဖွညာဖြင့်ကိလေသာခတ်သိမ်းချုပ်ပြငြိမ်းရေးသတိဉာဏ်မှအိနိဗ္ဗာန်ကိုလင်းမြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေ။